မင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့အောက်ခမ်းမြင့်ပါကျွန်တော်ရဲ့ channel ကနေကြိုဆိုပါရစေကျွန်တော်ခုဒီဗီဒီယိုမှာ YouTube ကကွန်မတ်မှာတောင်းဆိုထားတဲ့တယ်လီဖုန်းဖုန်းပြောတဲ့ခါမှာအင်္ဂလိပ်စကားကိုဘယ်လိုပြောရမလဲဆိုတာကိုမျှဝေပေးမှဖြစ်ပါတယ်မိတ်ဆွေတို့အကျိုးရှိမယ်လို့မျှော်လင့်ပါတယ် So are you ready? Let's go!အင်္ဂလိပ်စကားလေ့လာတတ်လူတော်တော်များများကဖုံးပြောတဲ့ခါမှာအင်္ဂလိပ်လိုပြောရတော့မယ်ဆိုရင်ဆိုရင်ပုံမှန်မှုတွေရှိတတ်ကြပါတယ်။ဒါပေမဲ့အဲ့ဒါကတဘာဝပါပဲ။ဘာလို့လဲဆိုတော့ကိုမကြောက်ကျင်တဲ့စကားအင်္ဂလိပ်စကားကိုဖုံးပြောတဲ့ခါမှာပြောတဲ့အတွက်ဆိုရင်ပုံမှန်မှုတွေရှိနိုင်ပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်ခုဒီဗီဒီယိုမှာအဲ့လိုဆိုရင်ပုံမှန်မှုတွေညွှန်နေအောင်ဖုံးပြောတဲ့ခါမှာအင်္ဂလိပ်စကားကိုဘယ်လိုပြောရမလဲဆိုတာကိုမျှော်ပေးခြင်းပါတယ်။သင်ကန်းသားလေးမစမီ like တွေ share တွေ subscribe တွေနဲ့အားပေးလိုက်ကြပါဦး။တယောက်ယောက်ကကိုယ့်ကိုဖုန်းခေါ်တဲ့အခါမှာဖုန်းပြန်ဖြေရမှာက Hello Hello ဒီစကားလုံးကိုပြောတဲ့အခါမှာလဲမေခွင်းမေးတဲ့အတန်း intonation နဲ့ပြောတင်ပါတယ်မိတ်ဆွေကျွန်တော်နောက်ကလိုက်ပြောဖို့အကြံပေးခြင်းပါတယ် Hello Hello တခြားတစ်ဖက်ကဖုန်းခေါ်တဲ့လူကကိုယ့်ကိုဘယ်သူဘဝနဲ့ပြောချင်လဲဆိုတာကိုပြောနိုင်ပါတယ်ဥပမာ Can I speak to Aung please အောင်နဲ့စကားပြောလို့ရမလားCan I speak to Aung, please? Aung နဲ့စကားပြောလို့ရမလားပြီးတော့မိတ်ဆွေကိုတိုင်ကတခြားတစ်ဖက်ကလူကစကားပြောချင်တဲ့လူအောင်ဖြစ်နေရင်မိတ်ဆွေကယောက်ျားလေးဆိုရင်ဒီလိုပြောရပါတယ် This is he. This is he. မိတ်ဆွေလက်ပြောကြည့်ပါ This is he. This is he. This is he. ပြီးတော့မိတ်ဆွေကမင်းကလေးဆိုရင်ဒီလိုပြောရပါတယ် This is she.This is she. မိတ်ဆွေလိုက်ပြောကြည့်ပါ This is she. This is she. ပြီးတော့မိတ်ဆွေကဒီလိုလဲပြောလို့ရပါတယ် Speaking. How can I help you? Speaking. How can I help you? လိုက်ပြောကြည့်ပါ Speaking. How can I help you? Speaking. How can I help you? ပြီးတော့တခြားတစ်ဖက်ကလူကိုမသိလို့မို့နာမည်မေးခြင်းဒီလိုမေးရပါတယ် May I know who is calling?ဘသူခေါ်နေရလဲဆိုတာသိလို့ရမလား May I know who is calling? ဘသူခေါ်နေရလဲဆိုတာသိလို့ရမလားလိုက်ပြောကြည့်ပါ May I know who is calling? May I know who is calling? May I know who is calling? တခြားတစ်ဖက်ကလူကမိတ်ဆွေကိုဖုန်းခေါ်တာမဟုတ်ဖက်နဲ့မိတ်ဆွေရဲ့တင်ငယ်ချင်းကိုဖုန်းခေါ်တာဆိုရင်ဒီလိုပြန်ဖြေရပါတယ် Just a moment I will transfer you ခဏလောက်ပါကျွန်တော်ဖုန်းပြောင်းပေးပါမယ် Just a moment I will transfer you ခဏလောက်ပါကျွန်တော်ဖုန်းပြောင်းပေးပါမယ်ဒါပေမဲ့ကိုယ်တငယ်ချင်းကမအားဘူးအလို့များနေရဆိုရင်ကိုယ်တငယ်ချင်းကယောက်ျားလေးဆိုရင်ဒီလိုပြောရပါလေ I'm sorry he's not a believer right now စိတ်မကောင်းပါဘူး तू ကခုမအားသေးပါဘူး I'm sorry he's not a believer right now စိတ်မကောင်းပါဘူး तू ကခုမအားသေးပါဘူးကိုယ်တငယ်ချင်းကမင်းကလေးဆိုရင် I'm sorry she's not a believer right now စိတ်မကောင်းပါဘူး तू မကခုမအားသေးပါဘူး I'm sorry she's not a believer right nowစင်မကောင်းပါဘူး။သူမကအခုမအားသေးပါဘူး။ဟုတ်ကဲ့ပါ။ကျွန်တော်ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒီဗီဒီယိုတဲကအင်္ဂလိပ်စကားပြောတွေကိုလေ့လာထားခြင်းအပြင်မိတ်ဆွေတို့ဖုံးပြောတဲ့အခါမှာအင်္ဂလိပ်လိုပြောဖို့ကြွလာတဲ့အခါမှာပုံမအစင်ပြေလွယ်ကူပြီးတော့ထောက်ကူဖြစ်မယ်လို့ပြောလဲပါတယ်။ဒီဗီဒီယိုကို like share comment တွေနဲ့အားပေးကြပါဦး။မိတ်ဆွေတို့ရဲ့ like share comment တွေကကျွန်တော်ကိုခွန်အားတွေအများကြီးဖြစ်စေပါတယ်။ပြီးတော့မိတ်ဆွေက subscribe မလုပ်ရသေးရင်ဒီနောက်ပေါ်လာတဲ့ icon စပိုင်းပုံစံလေးကိုနှိပ်ပြီးတော့ subscribe လုပ်နိုင်ပါတယ်။ပြီးတော့ column ပုံလေးကိုပါနှိပ်ထားခဲ့ဖို့အကြံပေးချင်ပါတယ်။တခြားဗီဒီယိုတွေကြည့်ရင်ဒီနောက်ပေါ်လာတဲ့ video လေးတွေကိုနှိပ်ပြီးတော့ကြည့်နိုင်ပါတယ်။ So, see you in the next video. Bye bye.